Ngāni jā twāpī tēnshāng kērē Britain mūyī yāzā tā ūgō Thāngnē ngāmā pānsī yāmī kērē lū Thāngyē tā pwēgā Fēfārī sāniyā kā pjōjā kēwārī. Richards Wakelin mī shīrē Asawā mūyī yāzā hā Nathāng sāchā kūnēgā Britain nēngē atwēngō bāng shītān Dōlā kūtā tāmā chāk အသက်50ငါးနှစ်အရွယ်ဝိတ်ကလင်းဟာမြက်ွယ်ပြစ်တံအဖြစ်ထောင်ဒဏ်12နှစ်ချမှတ်ခံထားရပြီးဗြိတိန်အမျိုးသားရာဇဝတ်မှုဆိုင်ရာအေဂျင်စီ NCAA အလို့ရှိဆုံးစောင့်ကြည့်စည်းရမှာထည့်သွင်းခံခဲ့ရပါတယ်။အင်္ဂလန်အရှေ့တောင်ပိုင်းအက်ဆက်ကောင်တီစာတီးဖြစ်တဲ့ဝိတ်ကလင်းဟာဖေဖော်ဝါရီလမှာထိုင်းနိုင်ငံဘန်ကောက်မြို့တော်မှာ NCAAနဲ့ပူးပေါင်းဆောင်ရွက်နေတဲ့ထိုင်းဗဟိုစုံစမ်းစစ်ဆေးရေးဘူရိုရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်။2009ခရစ်ကဝိတ်ကလင်းဟာထိုင်းကိုမကြာခဏလာရောက်လေ့ရှိပါတယ်။ဒါပေမဲ့စွဲချက်တင်ခံရပြီးနောက်မှာသူဟာသူ့နာမည်ကိုပြောင်းခဲ့ပြီးသူ့ပတ်စ်ပို့မှာလည်းအာယာလန်နိုင်ငံသားအဖြစ်ပြောင်းလဲခဲ့ပါတယ်။အဲဒါကြောင့်သူဟာပြောင်းချက်သားကောင်းနေခဲ့တာဖြစ်ပါတယ်လို့ဖမ်းဆ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ထိုင်းနိုင်ငံဆိုင်ရာအန်စီအေဒေတာဆိုင်ရာမန်နေဂျာဖြစ်သူဒေးဗစ်ဂွိုင်းစ်ကဝေကလင်းကိုဖမ်းဆီးရမည်မူဟာနိုင်ငံတကာမိဖက်တွေနဲ့မနာမနေပူးပေါင်းဆောင်ရွက်တဲ့အန်စီအေလှုပ်ဆောင်မှုတွေရဲ့နောက်ထပ်ဥပမာတစ်ခုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အန်စီအေဟာဝေကလင်းကိုချင်းရခန်ရှာဖွေဖို့နဲ့၎င်းရဲ့ထောင်နိုင်ငံကိုကြားခံစေဖို့ဗြိတိန်ကိုပြန်လည်လွှဲပြောင်းဖို့မနာမနေ
Nire, Dongwen Tanye Dapwe, Baho Songzan Tanglen Ye Bureau Ye, Mahamiji Rego, Jesu Dinjao, Lakonga Talang Pioja Gavare, NCA Data Sanya Songzan Sisi Ye, Jiake Jelby Yagale, Wakeling or Chiakan Pansi Ye Dwat, Tanene Taupan, Bebo, Mida Yakan Jedrigo, Amyapidu Ye, Don't Be a Muriha, Atangu Yagare Lu Pioja Gavare, Wakeling or Pansi Yamimuha, NCA Ye, Kawa Net Songzan Mimia Muri Jao Pibi, Duham Yao Ayalan, Ireland, Canada, Spain, Thailand, and Rima, Saturday, Shigevarelo, Piagap, Yojakevare.